ကျွန်တော်မှာကျွန်တော်သိချင်ရတဲ့ကောင်မလေးတယောက်ရှိတယ်။သူ့နာမည်ကမြန်လေးတဲ့။ကျွန်တော်တို့နှစ်ယောက်ရဲ့အခြေအနေတွေမတူကြပါနဲ့။သူ့ကိုဒီတိုင်းလေးသဘောကျနေမိတယ ရှိကျွန်တော်မှငွေကြေးတော်ချူကြ၏ကျွန်တော်ဆိုမျက်နှာမွဲသာမြင်ပါသည်ကျွန်တော်ကိုဘယ်သူမှအိုသေးချမသိသူမှယူပါကအကုန်ကြွေပါသည်သူမှအစင်တန်းကုန်ထဲဝါရှိသူဆိုတိုင်းကုန်ခင်ခြင်းသည်သူ့ကိုအထင်ကြီးသူတွေများသည်ကျွန်တော်သူ့ကိုချိန်ပိုးနေတာကြာပြီကျွန်တော်ဆိုသူရှိနေတယ်တော့မသိသူနဲ့ဆုံရင်ကျွန်တော်မှနေတရားမရှိသူ့ကိုချိန်ပိုးသူတွေများသည်ချင်နေပြီကျွန်တော်သူ့ကိုလူကိုယ်တိုင်ဖွင့်မပြောရဲပြီမဲ့တိတ်ချစ်တဲ့အကြောင်းတွေဒီစာလေးထဲမှာရေးထားတယ်သူသိပါလေလားကျွန်တော်သူ့ကိုချိန်ပိုးနေတာကြာပြီကျွန်တော်ဆိုသူရှိနေတယ်တော့မသိသူနဲ့ဆုံရင်ကျွန်တော်မှနေတရားမရှိသူကိုချိန်ပိုးသူတမိတမိယူရတဲ့စာအုပ်လေးနောက်မှပဲယူရမယ်ချားလိုက်တာတန်းစီတဲ့ကြောင်းဒီရဲ့နေရတိုင်းမှာကျွန်တော်မျက်ရှိဖို့ချိုးစားခဲ့ရင်သူမမြင်အောင်တာနေတိုင်းကိုကြည့်မိတဲ့ကျွန်တော်ရှင်မှာသူအတွက်Thank you.